spiritual rank ဆိုတာကတော့ကျမတို့ဒီစုကျေးဇူးတွေရှိနေယုံကိုပြောတာမဟုတ်ပါဘူး။နော်သင်ရဲ့အသက်တာမှာဖရာသခင်ပေးတဲ့အခွင့်အာဏာနဲ့ဖရာသခင်ရဲ့တင့်ကိုအပ်နှင်းတဲ့လွှမ်းမိုးမှုတွေဖရာသခင်တင့်ကိုပေးတဲ့နော်ယာထူးတွေမတူတော့ဘူးဖြစ်တယ်။သင်ဟာအရင်တုန်းကလူ၁၀ယောက်ကိုလွှမ်းမိုးနိုင်တယ်။ဒါပေမဲ့သင် spiritual rank ကဖရာသခင်တင့်ကိုထပ်ပြီးတော့နော်ညင့်တင်တဲ့အခါမှာသင်ဟာထောင်နေချီတောင်းနေချီတော့လူတွေကိုလွှမ်းမိုးနိုင်တယ်။ဖရာသခင် ordination ပေးပြီးဖရာကိုယ်တိုင်ကသူ့ရဲ့အလုပ်ပြီးမြောက်ဖို့ရန်သူ့ရဲ့လွှမ်းမိုးမှုသူ့ရဲ့လူတွေပြောင်းလဲဖို့သူ့ရဲ့လူတွေလွတ်မြောက်ဖို့သူ့ရဲ့လူတွေကျမ်းမာဖို့သူ့ရဲ့လူတွေမျော်လင့်ခြင်းနဲ့ပြည့်လာဖို့ရန်အတွက်ဖရာခင်လွှမ်းမိုးခွင့်ပေးတဲ့ influencer တွေကိုပြောနေတာဖြစ်တယ်။အာမင်။အဲ့တော့လောက influencer ကိုကျွန်မပြောနေတာမဟုတ်။အသင်ဟာspiritual rank ဖရာသခင်တင့်ကိုမြင့်ပေးတဲ့အခါတင့်ကလွှမ်းမိုးမှုဖြစ်လာလိမ့်မယ်နောက်တစ်ခုကဖရာသခင်ရဲ့လူတွေကိုဖရာအံ့နံလာတယ်တင့် spiritual rank မြင့်လာတာနဲ့အမြဖရာသခင်အံ့နံမှုတွေမတူအရင်ဆုံးဖရာကသူ့လူတွေတင့်အံ့နံမယ်ဖရာသခင်အခွင့်အာဏာတွေတင့်ကိုအံ့နံလာမယ်ဥပမာအာဗြဟံကိုဖရာသခင်ကဂျူးတွေရဲ့အဘလို့ခေါ်ယုံတာမကဘူးကျမတို့လူတွေတပားအမျိုးသားတွေကလေအာဗြဟံကိုအဘလို့ခေါ်ရတယ်။ဘုရားကံကျမ်းစာထဲမှာအဘလို့သုံးလုံးတာသူကိုယ်တိုင်ခေါ်တာအာဗြဟံပဲရှိရယ်။ तू ကခမီးတော်ဘုရားလေအဘဖြစ်တယ်။ကျမတို့ရဲ့အဘအဘအာမင်။ဒါပေမဲ့ဘုရားကိုယ်တိုင်ကအာဗြဟံကိုဘလို့သုံးလဲဆိုသင်တို့အဘအာဗြဟံလို့ကျမ်းစာမှာသုံးတယ်။ဘုရားကိုယ်တိုင်ကအာဗြဟံကိုလူသားတွေရဲ့အဘလို့ခေါ်ရတယ်ဆိုကြဲကွာ။ဒါတော်တော်ကြီးမြတ်တဲ့ကိစ္စဖြစ်သွားပြီမိတ်ဆွေ။ဝိညာဉ်ရမှာ spiritual rank ရှိတော်သူဖြစ်နေလို့ဝိညာဉ်ရမှာသူဟာမြင့်မားတဲ့နေပေးမှာရှိနေလို့အဲဒါမှမဟုတ်ကျွန်တော်တို့သားသမီးတွေတော့ခရစ်တော်ကိုယုံကြည်တဲ့သူတွေကအာဗြဟံရဲ့သားသမီးတွေလို့ခေါ်ရဝါး hallelujah တကယ်တော့ကျွန်တော်တို့ဖခင်သားသမီးတွေလေဒါပေမဲ့ဘာကြောင့်မလို့အာဗြဟံရဲ့သားသမီးလို့ဖခင်ကသုံးတာလေဖခင်ကအာဗြဟံနဲ့ပတ်သက်ပြီးတော့အလွန်ကြည်နဲ့တဲ့အတွက်ကြောင့်အာဗြဟံကဝိညာဉ်ရေးရမှာဖရာခင်အဲ့ဒီ rank ကိုအဲ့ဒီအဆင့်ကိုဖရာသခင်ပေးထားတဲ့အတွက်ကြောင့်ဖြစ်တယ်။ဥမာဒါဝိဒ်ဆိုလေဖရာကဘာဂတိပေးလဲဆိုဒါဝိဒ်မင်းရဲ့ယာဇပလိယသာဝရကာလတိုင်အောင်တည်မယ်။မိတ်ဆွေသိလား။ဒါဝိဒ်ရဲ့ယာဇပလိကဒီမြေကြီးမှာပဲရှိခဲ့တာမဟုတ်ဒါဝိဒ်ရဲ့ယာဇပလိဘယ်တော့မှမပြတ်သွားဘူး။သာဝရကာလတိုင်အောင်ရှိအောင်မှာဖြစ်တယ်။ဒါကြီးမားတဲ့အနန္တကြီးမားတဲ့ဗရိညာ hallelujah ပြီးတော့သင်ဝိညာဉ်ရမှာ spiritual rank မြင့်လာနေမြတ်နတ်ဆိုးတွေအသင်ကိုကြောက်ရလိမ့်မယ်ဖခင်ခင်ကပေါလုကိုယေရှုရဲ့နာမနဲ့တောင်မှဒန်းတူသုံးပြထားတယ်ဆိုကျွန်တော်တို့တွေ့ရနတ်ဆိုးကယေရှုနာမကိုကြောက်တယ်လို့မျိုးပေါလုရဲ့နာမကိုတော့မကြောက်တယ်ဒါပေမဲ့ပေါလုနာမနဲ့ထွက်လို့တော့ဆူတောင်းလို့တော့မရဘူးပေါ့ဟုတ်တယ်ဒါပေမဲ့လေပေါလုရဲ့နာမကိုနတ်ဆိုးသိတယ်ဆိုတော့ကျွန်မပြောချင်တာပါပေါလုရဲ့နာမကိုတော့နေဆိုကြောက်တယ်ဆိုတာပြောပြချင်တာဘာဖြစ်လို့လဲဆိုတော့အဲ့လောက်ထိ तू ကအခွင့်အာဏာဝိညာဉ်ရဲ့နေပယ်မှာရှိတော့ကြနေဆိုရဲ့ကြည့်တဲ့အခါမှာပေါလို့ကြည့်တဲ့အခါယေရှုနဲ့အရန်တူနေတာသူ့ရဲ့အသက်တာမှာခရစ်တော်ကလုံးလုံးနေရာယူနေတဲ့အတွက်ကြောင့်သူ့ရဲ့အသက်တာမှာခရစ်တော်ကို तू ကသေဆောင်နေတဲ့အတွက်ကြောင့် spiritual နေပယ်မှာနေဆိုရဲ့စုပ်ကြည့်တဲ့အခါမှာယေရှုမြန်တယ်လို့ဖြစ်နေတယ်အဲဒါမှယေရှုကငါသိတယ်ပေါလို့ငါသိတယ်ဆိုပြီးတော့နေဆိုကပြောတာဒီသင့်ကိုနေဆိုရဲ့သိလားသင်တန်ကြားလို့ရှိရင်တို့တို့ကြောက်လား Then crypto ပေါ်လို့တည်ဆောင်နေတယ်လို့ပဲတည်ဆောင်နေရဲ့လားနောက်တစ်ခုကတော့ကျမတို့ spiritual rank မြင့်လာနေအများကျမတို့ဟာကောင်းကင်ရဲ့ကောင်းကင်တမန်တွေနဲ့အလုပ်လုပ်တဲ့အခါမှာလဲအဆင့်နေမတူတော့ဘူးဖြစ်တယ်အချို့သောသူတွေကကောင်းကင်တမန်မင်းနေနဲ့အလုပ်လုပ်ခွင့်ရရိုးရိုးကောင်းကင်တမန်တွေမဟုတ်လူတိုင်းကကျမတော့ပြောပြပါရယ်မိခေလာကိုပဲတစ်ချိန်လုံးခုံနေနဲ့သင်ခေါ်လိုက်လေမိခေလာလာကျမလာမှာသင်ရတခါမှတော့စုမတောင်းတဲ့လူဖြစ်နေပြီးတော့မိခေလာပဲတော်တော်ခေါ်နေလို့ဘေးရမလဲမိခေလာတုံယုံတန်ယုံတိုက်ပွဲမျိုးတိုက်တဲ့ခေါင်းငင်တမန်မဟုတ်သူတိုက်တဲ့တိုက်ပွဲတွေနိုင်ငံနဲ့ဆိုင်တဲ့တိုက်ပွဲတွေသူအလုပ်လုပ်တဲ့လူတွေက generals တွေတကယ်ဖျားဘက်မှာလုံးလုံးမတည့်ရတဲ့လူတွေနဲ့ပဲမိခေလာအလုပ်လုပ်တာဖြစ်တယ်ဥပမာယောရှုလိုမျိုးဣသရေလလူတွေနော်ဒီယေရီခေါမြို့ကြီးကိုတိုက်ဖို့ရန်တော့ပြင်းစင်တဲ့အချိန်မှာကျန်တဲ့လူတွေစီမိခေလာမတော်ပါဘူးဘသူစီတွားလဲဆိုလို့ရှိရင်ယောရှုစီကိုတွားတာဖြစ်တယ်။ဒန်ယေလစီဘသူရောက်လာ။ဂါဗီလာရောက်လာ။ဘာကြောင့်မလဲ။ဒန်ယေလကဖျားသခင်ရှေ့မှာနေညာမပြတ်ဆူတောင်းနေတဲ့သူတနေ့မှ၃ချိန်အမြဲတမ်းဆူတောင်းနေတဲ့ပုံကိုဖျားနဲ့ကောင်းကင်နဲ့အမြဲတမ်းမှ connection မိနေတဲ့သူဖြစ်တယ်။သူ့ spiritual rank ကမတူဘူး။
Ini tu jang time dia lo, acah time dia ni patut bi profesi lara, kalau tu siul lara so, dah hilang siul lara. Aku ni lo mat habi sudah ni lumiu melo ni. Ni orang payah ni zikah biar ni ledu pihup lo re. Payah tu kena, cuma re, tu go bar re ayari go. Ni orang mah sese biro mah pi bar. Payah ka lo lo liro pi lai mah, ho. Tapi jam lo payah kena sese jen sura. Shini lah, pi bar. Sesejen pide akama, amnya sesejen tu awmi tu spiritual rank ni ni lah lah, pi de. Oh, tu tu pi, tu ha ni saya kaya le cima, piang maswa atasin de lah, so piak amnya sese de. Abraham ah, tu ha, taman kiri tua tu dia ope, tapi piak tu gu, lumiuji pak ini sesejen ni ka, tu udah show sese muri biu. Tapi ya naimu, hai me, tapi ya bu yang tu hujung cuci sih mana sesi le, tapi ya lari, eri tahu biar le biro puzo bu yang tu piakin sesi le, wow. Tapi urid ota, atau cima ya le ta, ya bu ya yang kekiri tegani, nampi le kanane ya le tahu piak yang tahu ni so, tapi luai kisah rumah bau, piakin a, terkadai macam baru acih sounoi ya le. Jemaru anita sounoi yari, jemaru tu pebo tekate yari gu, tauna bahadur lezu, tengu next level, pobe jenglo pide. Tapi eri ya gu tengah awmi maya me, eri sese jenggu awmi maya me. Tengaru ayang kade zua mana, tengaru ayang najin yari zua mana, tapi mana, naugui ma tapi jizua do. Akui anak, tapi jiwa tu kaum zaman lah, tengok enam boleh yang terus ini.